ဒရယ်တက်မတော်ဖွဲ့စည်းရန်စိန်ခေါ်မှုများစင်စစ်ဖက်ဒရယ်စနစ်ကိုကျင့်သုံးကြသောနိုင်ငံများတွင်ကာကွယ်ရေးကိုဘုံအစိုးရကသာအနာအနှင်းကြသည်ဖက်ဒရယ်စနစ်ဖြင့်နိုင်ငံတော်ကိုတိစောက်ကြမည်ဆိုပါကဖက်ဒရယ်တပ်မတော်ကိုဘုံအစိုးရလက်ထက်တွင်ထားရှိရန်ဟူသောအချက်မှာစင်ကုန်မှုတစ်ခုဖြစ်လာမည်ဖြစ်သည်ထို့များမကတချို့သောနေရာအခြေအနေများတွင်တိုင်းသားများသည်သူတို့ရည်မှန်းကြသောနိုင်ငံရေးစင်တမ်းများလည်းကွဲပြားမှုရှိလာသည်ထို့ကြောင့်တော်လှန်ရေးအလွန်ကာလတွင်တိုင်းသားလက်နက်ကိုင်များမမပြည်ရှိတော်လန်ရေးအင်အားစုများနဲ့လက်ရှိကျွန်တော်တို့တော်လန်တိုက်ခိုက်နေသော BIA တပ်မတော်တို့သည်မြေတို့မြေပုံပြန်လည်ပေါင်းစည်းကာတီတောင်စုတပ်မတော်အဖြစ်ပြန်လည်ဖွဲ့စည်းကြမည်နည်းဆိုသောအချက်မှာစိန်ခေါ်မှုဖြစ်နေသည်မြန်မာနိုင်ငံ၏နောက်ခံသမိုင်းအဖြစ်မှန်ကိုဖုံးကွယ်ထားခြင်းနှစ်ပေါင်းများစွာကြာလာပြီးသည့်နောက်တိုင်းသားချင်းချင်းကြပင်ယုံကြည်မှုပြန်လည်တည်ဆောက်ရန်ခက်ခဲလာသည့်အခြေအနေတွင်ရှိသည်မိမိလူမျိုး၏အမျိုးသားရေးကိုအခြေခံသောနိုင်ငံရေးရည်မှန်းချက်ကိုစီဖြင့်ယက်တိလာကြသောတိုင်းရင်းသားများအဖို့နည်းမြေပြည်တနာတွင်လည်းအငင်းပွားစရာဆက်လက်တည်ရှိနေဆဲဖြစ်သည်အဲဒါကြောင့်ဆိုသောလက်လက်ရေးရပြီးသည့်နောက်ပိုင်းတွင်တိုင်းရင်းသားလူမျိုးများအကြားတွင်၎င်းဗမာနှင့်တိုင်းရင်းသားများအကြားတွင်၎င်းနယ်နိမိတ်နှင့်ပတ်သက်၍တိကျမှန်ကန်ပြသစွာပြည်လည်အောင်ဖြည့်ရှင်းခဲ့ကြခြင်းမရှိခဲ့ပေဆက်အနာရှင်တို့သည်သူတို့၏အာဏာတည်မြဲရေးအတွက်အတူရောင်စနစ်များဖန်တီးကြပြီးနယ်နိမိတ်များကို၎င်းတို့စိတ်ကြိုက်သတ်မှတ်ခဲ့ကြသည်ထို့သောသောအကျိုးဆက်များသည်လက်နက်ရရှိမှမိမိနယ်မြေကိုကာကွယ်နိုင်မည်ဟုသောအယူအဆကိုတိုင်းရင်းသားတို့စိတ်ထဲသို့ရိုက်သွင်းခံရသကဲ့သို့ဖြစ်လာသည်ရှေးရွှဲသောတချို့အမျိုးသားရေးဝါဒီတို့ဖို့တခြားသောလူမျိုးများ၏နယ်မြေစစ်အင်အားမရှိသောလူမျိုးများကိုစစ်ရေးအရသော၎င်းနယ်မြေအရပါထည့်လည်နိုင်ရန်အခွင့်အလမ်းဖြစ်လာစေသည်ထို့ကြောင့်လက်ရှိအခြေအနေတွင်လူမျိုးတစ်မျိုးသို့မဟုတ်ပြည်နယ်တစ်ခုစီတိုင်းတွင်မိမိတို့၏နယ်နိမိတ်ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်များမိမိပြည်သူလူထုကိုကာကွယ်ရန်တက်မတော်ထားရှိရန်မရှိမဖြစ်လိုအပ်လာသည်ထို့ကြောင့်ဖက်ဒရယ်ပြည်ထောင်စုမြန်မာနိုင်ငံတော်ကိုတည်ဆောက်ရာတွင်ကာကွယ်ရေးကိုဗဟုအစိုးရလက်ထဲတွင်ထားရမည်လားမဟုတ်နှင့်ပြည်နယ်ကြားတွင် share rule အဖြစ်ကျင့်သုံးမည်လားအဖွဲ့ဝင်ပြည်နယ်များသည်မိမိတို့စိတ်ကြိုက် self rule အဖြစ်ကျင့်သုံးကြမည်လားဆိုတာဖွဲ့စည်းပုံရေးဆွဲတဲ့အခါအခက်တွေ့စေနိုင်သောအချက်ဖြစ်လာသည်လွတ်လပ်ရေးအလွန်နိုင်ငံရေးအတွေ့အကြုံများအရစစ်တပ်တစ်ခုအဖြစ်ပြန်လည်ဖွဲ့စည်းကဗဟုအစိုးရလက်ထဲတွင်ထားရှိရမှာကောင်းမွန်ခိုင်မာပြီးတရားမျှတသောမူဝါဒကိုအခြေခံသည့်ဖွဲ့စည်းပုံအခြေခံဥပဒေကိုချမှတ်ပြီးလူမျိုးတစုနဲ့တစုကြားယုံကြည်မှုကိုပေးစွမ်းနိုင်မှသာနီးစပ်နိုင်မည်ဖြစ်သည်ဖက်ဒရယ်နိုင်ငံအားလုံးတွင်ကာကွယ်ရေးကိုဗဟုအစိုးရကိုအနှင်းထားကြသည်တဖတ်တွင်လဲဘိုးအစိုးရသည်ထိုစစ်တပ်ကိုအသုံးချပြီးပြည်내အစိုးရများ၏လုပ်ပိုင်ခွင့်အာဏာများကိုဝင်ရောက်ဆွတ်ဖက်ခြင်းမျိုးမရှိစေရန်ဖွဲ့စည်းပုံမှအပြည့်အဝအကာအကွယ်ပေးထားသည်ပင်လုံစာချုပ်မတိုင်ခင်ကချင်ကရင်နီကရင်ချင်းဗမာတို့သည်ကိုစီလက်နက်ဆွဲကင်ကအင်္ဂလိပ်နှင့်ဂျပန်တို့ကိုတော်လန်တိုက်ခိုက်ခဲ့ကြသည်လွတ်လပ်ရေးရပြီးသည့်နောက်ပိုင်းတွင်တိုင်းရင်းသားတော်လန်ရေးလက်နက်ကင်အင်အားစုများကိုဖျက်သိမ်းကဗမာတပ်မတော် BIA တခုကိုသာဆက်လက်ထားရှိကြသည်ကာကွယ်ရေးတခုတည်းအဖြစ်ပြန်လည်ဖွဲ့စည်းသည်မှာကောင်းမွန်သောအကြောင်းအရာဖြစ်တော်လဲတိုင်းသားလူမျိုးများကိုဖွဲ့စည်းပုံအဖြစ်အပြည့်ဝကာကွယ်ပေးထားခြင်းမရှိခြင်းကြောင့်နိုင်ငံရေးတွင်တော်၎င်းကာကွယ်ရေးတွင်တော်၎င်းနလန့်ပြန်ထူရန်အလွန်ခက်ခဲသည့်အခြေအနေသို့ရောက်ရှိသွားကြသည်2008ဖွဲ့စည်းပုံအခြေခံဥပဒေအရမြန်မာနိုင်ငံတွင်ဓနုကိုကန်နာကပအိုပလောင်နှင့်ဝစသည့်ဒေသများကိုကိုပိုင်အုပ်ချုပ်ခွင့်ပေးထားတော်လဲစစ်အင်အားရှိသောဝကိုပိုင်အုပ်ချုပ်ခွင့်ရဒေသတစ်ခုတည်းတွင်သာကိုတိုင်ကိုကျစီမံခန့်ခွဲပိုင်ခွင့်ရှိသည်ဟုဆိုရမည်ဖြစ်သည်ထို့ကြောင့်2008ဖွဲ့စည်းပုံမှပေးထားသောကိုပိုင်အုပ်ချုပ်ခွင့်နှင့်လက်ရှိကျွန်တော်တို့တိုင်းရင်းသားများမျှော်မှန်းသောကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်သတိလိုသည်များစွာကွဲပြားခြားနားမှုရှိသည်တရုတ်ပြည်သူသမ္မတနိုင်ငံတွင်ကိုပိုင်အုပ်ချုပ်ခွင့်ရခရိုင်ကိုပိုင်အုပ်ချုပ်ခွင့်ရစီရင်စုဟူ၍118ခုရှိသည်ပြည်내တစ်ခုအတွင်းရှိတိုင်းသားလူမျိုးများသည်30ရာခိုင်နှုန်းအထက်ရှိလျင်ကိုပိုင်အုပ်ချုပ်ခွင့်စီရင်စုဖွဲ့စည်းပေးထားပြီးတော့ထို့ကိုပိုင်အုပ်ချုပ်ခွင့်ရစီရင်စုများကိုတရုတ်ပြည်သူသမ္မတနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေအရဖြတ်သိမ်း၍မရပေသို့သောတရုတ်နိုင်ငံသည်ကွန်မြူနစ်တပါတီအာဏာရှင်စနစ်ဖြစ်ပြီးပြည်내နှင့်ဗဟုအစိုးရကြားအာဏာကျင့်သုံးပုံစံမှာ self rule and share rule မရှိပေဆိုလိုသည်မှာဒ
တပတိအာနာရှင်များအောက်ချုပ်သောနိုင်ငံတွင်လည်းကိုယ်ပိုင်အောက်ချုပ်ခွင့်ပေးကြသောတာဒါကများရှိသည်သို့သောဖက်ဒရယ်နိုင်ငံများတွင်တိစောက်ကြသောကိုယ်ပိုင်အောက်ချုပ်ခွင့်နှင့်များစွာခြားနားမှုရှိသည်ထို့ကြောင့်ဖက်ဒရယ်စနစ်ကိုကျင့်သုံးကြသောနိုင်ငံများတွင်အာဏာခွဲဝေကျင့်သုံးမှုပုံစံသည်တိကျရှင်းလင်းသည်ဆိုလိုသည်မှာဖက်ဒရယ်တပ်မတော်ကိုတသွေးတသန်တမိတ်တဲဖြစ်အောင်ပြန်လည်ဖွဲ့စည်းမည်ဆိုပါကဖက်ဒရယ်နိုင်ငံများတွင်ကျင့်သုံးကြသောနိုင်ငံရေးစနစ်ကိုယ်ပိုင်အောက်ချုပ်ခွင့်နှင့်ကိုယ်ပိုင်ပြဋ္ဌာန်းခွင့်တိကျသောအာဏာခွဲဝေမှုများကိုအခြေခံသောမူဝါဒများနှင့်ဖွဲ့စည်းပုံအခြေခံဥပဒေရှိရန်လိုအပ်သည်ဖက်ဒရယ်တပ်မတော်ထားရှိပြီးဘော်အစိုးရလက်ထဲတွင်ထားရှိခြင်း၏အာဏာချက်များကိုပြောရမည်ဆိုလျင်ထို့သို့လုံဆောင်နိုင်ပါကအကောင်းဆုံးဖြစ်မည်ယခင်ကတော့၎င်းလက်ရှိတွင်တော့၎င်းနိုင်ငံကြီးနိုင်ငံငယ်များသည်၎င်းတို့နိုင်ငံ၏အစဉ်အတန်းနှင့်ခုံတိတ်ခါကိုဖော်ကျူရာတွင်စစ်အင်အားနှင့်လက်နက်အင်အားပိုင်ဆိုင်မှုကျက်လက်ခိုင်မာမှုတို့သည်လည်းအရေးကြီးသောအခန်းကဏ္ဍတွင်ပါရှိနေစေဖြစ်သည်မြို့တို့ပင်နိုင်ငံတကာဥပဒေများစာချုပ်များနိုင်ငံအချင်းချင်းကြားစာချုပ်များရှိစေကမူနိုင်ငံရေးစီးပွားရေးလူမှုရေးတို့တွင်ကာကွယ်ရေးအင်အားနှင့်စွမ်းဆောင်ရေးတို့သည်အကျိုးသက်ရောက်မှုရှိနေမည်ဖြစ်သည်ထို့ကြောင့်အင်အားကြီးမားပြီးကျစ်လက်ခိုင်မာသောဖက်ဒရယ်ပြည်ထောင်စုတပ်မတော်ကိုထားရှိရန်မှာအလွန်ပင်အရေးကြီးသည်ပြည်နယ်တိုင်းလူမျိုးစုတိုင်းကိုယ်ပိုင်အုပ်ချုပ်ခွင့်ရှိသူတိုင်းတွင်ကိုယ်ပိုင်တက်မတော်ထားရှိမည်ဆိုပါကအစိုးအကောင်တွန်တွဲနေသည်အာသာချက်မှာမိမိတို့အမျိုးသားပြည်နယ်မိမိတို့လူမျိုးမိမိတို့အစိုးရမိမိတို့နယ်မြေမိမိတို့အစိုးရကိုတိုင်းရင်းသားများကိုယ်တိုင်ခုခံကာကွယ်နိုင်ကြမည်ဖြစ်သည်စိုးကျူများမှာလူမျိုးစုတိုင်းတွင်ကိုယ်ပိုင်တက်မတော်ထားရှိကြမည်ဆိုပါကဖက်ဒရယ်ပြည်ထောင်စုမူအသက်ပြန်လည်ပုံဖော်ရန်လိုအပ်လာမည်ဖြစ်ပြီးတိုင်းနာအချင်းချင်းများကြတွင်စစ်အင်အားတာသူကကြံတိုင်းသားများကိုချိန်ချောက်ခွင့်ကျူးကျော်ခွင့်ပြုထားတကဲ့သို့ဖြစ်နေမည်ပြည်နယ်တစ်ခုနှင့်တစ်ခုတိုင်းနာတစုနှင့်တစုကြားပြဿနာဖြစ်လာတိုင်းဖြည့်ရှင်းပေးမည်စစ်ဘက်ဆိုင်ရာတရားရုံးများလိုအပ်လာမည်ဖြစ်သည်ထို့များမကဘုံအစိုးရသည်လည်းစစ်ရေးဆိုင်ရာပဋိပက္ခဖြစ်လာတိုင်းအကြောင်းပြချက်မျိုးစုံဖြင့်ပြည်နယ်အစိုးရကိုဝင်ရောက်စွပ်ဖက်နိုင်တာကြောင့်ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်အခြေခံမှုများနဲ့ဖွဲ့စည်းပုံအခြေခံဥပဒေတည်ငြိမ်ရေးကိုအမြဲလိုလိုနှောက်ယှက်နေမည်ဖြစ်သည်။လက်နက်ကင်တို့တွင်လည်းအုပ်စုဖွဲ့ပူကြမှုများပေါ်လာနိုင်ခြင်းရှိသည်။ထို့ကြောင့်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရာတွင်ကာကွယ်ရေးကိုဘုံအစိုးရကိုအနှင်းထားခြင်းသည်အကောင်းဆုံးသောရွေးချယ်မှုဖြစ်သည်။တို့ရာတွင်လက်ရှိစစ်ကောင်စီ BIA တက်မတော်သည်၎င်း NUG အစိုးရသည်၎င်းတိုင်းနာများမျောလင့်ထားသောဖက်ဒရယ်ပြည်ထောင်စုကြီးကိုသဘောထားကြီးကြီးဖြင့်လက်ခံပြီးတော်လှန်ရေးကြာရှည်မှုကိုရပ်တန့်သင့်သည်ထို့မှတဆင့်ဖက်ဒရယ်ပြည်ထောင်စုတက်မတော်ဖွဲ့စည်းရေးကိုအလေးနက်ထားဆောင်ရွက်သင့်သည်ထို့သောမဟုတ်ပဲစစ်အင်အားတာသူကိုသာအဖက်လုပ်ပြီးအရေးကြီးသောအခြေခံမှုများကိုလစ်လျူရှုထားပါကဌာနေတိုင်းရင်းသားတို့တွင်သာမကမမတိုင်းရင်းသားများတွင်လည်းကွန်ဖက်ဒရေးရှင်းကိုဥတီရန်လမ်းကြောင်းဖွင့်ပေးတကယ်တော့ဖြစ်ပြီးတော့အနာဂတ်တွင်ပြည်အောင်စုပြိုကွဲရေးကိုဥတီစေလိမ့်မည်ကြာလာသောအခါလူမျိုးစုတစုနှင့်တစုကြားလူမျိုးတော်တစ်ဖက်မှုများအထိကျယ်ပြန့်လာနိုင်သည်မြန်မာနိုင်ငံ၏နိုင်ငံရေးအလှည့်ပြောင်းတစ်ခုဖြစ်လာတိုင်းတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအင်အားစုများအကြားတော်၎င်းအဖွဲ့အစည်းတစ်ခုတည်းရှိခေါင်းဆောင်များအကြားတွင်မတူညီသောနိုင်ငံရေးအယူအဆနှင့်ရွေးချယ်မှုများကွဲပြားခဲ့ကြသည်ထို့ကြောင့်အဖွဲ့အစည်းများပြိုကွဲခဲ့ကြရသည်1948ဖွဲ့စည်းပုံသည်ဖက်ဒရယ်စံတည်ဟုတချို့ကဆိုကြတော့လဲဖက်ဒရယ်စနစ်အင်္ဂါရက်နှင့်ကိုက်ညီရန်လိုအပ်သောအချက်များရှိနေသေးသည်ဖက်ဒရယ်စနစ်တွင်ဖွဲ့စည်းပုံအခြေခံဥပဒေရှိခြင်းတင်းငယ်အစိုးရများနှင့်ဘိုးအစိုးရကြားအာဏာခိုးယူမှုပုံစံတွင်အာဏာမျှဝေကျင့်သုံးခြင်း share rule နှင့်ကိုယ်ပိုင်ကိုယ်ကျစီမံခန့်ခွဲပိုင်ခွင့်self rule တို့တတိကျကျဖွဲ့စည်းပုံတွင်ပြဋ္ဌာန်းပေးခြင်းတိနယ်အစိုးရကိုဘောအစိုးရမှတိနယ်အစိုးရ၏လုပ်ပိုင်권အာဏာကိုဝင်ရောက်စွပ်ဖွဲ့ခွင့်မရှိခြင်းစသည့်အချက်များလိုအပ်သည်သို့တော်လည်း1948ဖွဲ့စည်းပုံတွင်တိနယ်များကိုဖွဲ့စည်းခြင်းလူမျိုးစုဆိုင်ရာကိုစားပြုမှုများဆီလွတ်ခွင့်များရှိတော်လည်းတိနယ်အစိုးရနှင့်ဘောအစိုးရများကြားအာဏာခွဲယူမှုပုံစံတွင်အာဏာမျှဝေကျင့်သုံးခြင်း share rules နှင့်ကိုယ်တိုင်ကိုယ်ကျစီမံခန့်ခွဲပိုင်ခွင့် self rule တတိကျကျဖွဲ့စည်းပုံတွင်ပြဋ္ဌာန်းပေးခြင်းပြည်내အစိုးရကိုဘုံအစိုးရမှပြည်내အစိုးရ၏လုပ်ပိုင်ခွင့်အာဏာကိုဝင်ရောက်စွပ်ဖွဲ့ခွင့်မရှိခြင်း
ซาดีเฉียงยาโก้พยายามบอกด้วยที่จะจวบจะทันท่าเซ่ไม่ใช่เหรอลูมิโอซูเลือดต่ออาดีอาชูตุนีดอกกูจะพิมพ์มือกูเป็นมาทาบีทุกเจ้าที่เนี่ยสุยามยาโก้บอกสุยามาอาเชยไม่ยุ่ยวิญญาณสัพพะไหนดีทุนีดูบอกสุยาอีนายไงเอตุนกูพิมพ์มือได้บอกมือดีเว่ยที่เนี่ยรู้ดีไล่แล้วกูพิมพ์ยาดีเอเชนีรุ่นสิดี ทางกูยังอาจจะเชื่อคุณเนี่ยภาษาบาลานั่งจังกวยตัวเราค่ะแต่ยังน่าติดตามยาที่จะต่อกระเช้ากระเย็นนี้กระเย็นเช้นเช้าซาดีเทต้ามยาเรื่อยเลยสุยากังสองยาแล้วถ้ากูจะเลี้ยงยาจารีอันนี้มาดูยี่หูยาสีลาดีที่มีภาษาบาลากูเท่ากันตุยาเนี่ยแต่เช้นภาษาบาลากูเท่ากันตุยาสีลาดีตรงนี้ละกันไปอุ้งเดียวเองแค่ไอ้เจ้าสุยาแค่น่าว่าจะน่าอภัยยูเอสดีบีเนี่ย อันนี้สาธิหลังสิ่งตะคุบโบราณใจน่าปัดจริงยาเนี่ยใจน่าลันนักกายมีอะไรตัวอีเทียนยูซาจันเนี่ยยุ่ยเจมุมยาเกวียบีพิโอเกวมุมยาพิปอดจัดดีทุกตัวเจ้ายิมยาเนี่ยปัดในงานยืนเสด็จกูอากูบีต้องชาลูดอในงานยืนมามีเจ้าเสด็จละเทดูในงานอาณาดีอันนี้จริงขยับบีเสด็จยิ่งเจจงดูลงจากขยับบี ใจน่าลันนักไก่ตัวไหนอยู่ยาพิลาสิเกดีจะพัดจนเลยทุกใจน่าลันนักไก่มีอาชีพเนี่ยจริงดีเสด็จอภูนางงานอาณาโกสั่นละสกายเจ้าเจ้าพิลาเจ้าเขาพิเนียดีและชีรุ่งใจน่าลันนักไก่มีอาเปียเสียนาเชงโกสั่นเจนเนจ้าดอตัวไหนเอียงสุมยาเลยยาพิลาดีอีดูยาพิลาดอลันนักไก่เอียงสุมยาโกซึ่งเนจ้าดอจำมารอตัวยาเปีย เดี๋ยวเลยสุจิยันอันนี้จีสุยันเนี่ยสกังสีโรจุนทุกจังหวัดสิ่งนี้อาจารย์ยี่มาอันนี้จีพิเศษสกังสีพิเศษนี่ตัวต่ออายุเพื่อสุยาพิเศษสิ่งนี้กามูใจน่ารู้ลูลาต่อเฟรดเรตเชกามูมีกูไปอุจจุขึ้นกูไปพิจารณ์กูมีดีจังเลยมีมาเข้าไปเฟรดเรตสเนกูจินต้องจ่ายต่อในงานจะจอมยามีดีเลยปีรุ่นสิมี ลูมิโอซูปฏิบัติการงานเนี่ยจงเกจจับดีตัวต่อปีรุ่นสิ้นเนี่ยลูมิโอซูปฏิบัติการกูสงตะขากากวยกูจะมารอตะคุเรียเพื่อเพื่อสิ่งไหนเกจจัดดีเจตนาโกจะยามยาตาสว่าอภิเษกเพื่อสิ่งไหนใจยันตาลูกอดีจะคุ้มยาวไปตาเรตุยมีสังบากุยตาดูการอสไลต์ตาหาวเพื่อปีรอเฟรดเรจานเนี่ยมีมามาพบยาทาราเพื่อปาริชิง สายตาตัวเนี่ยเฟรดเรจานเนี่ยมีมารู้กูลิซาตัวอับเชติการนี้เว้ยคุณเจ้ามีเอาไว้เลยอะไรเช่นสองที่น่าเสียอาเบกจาร์เอ็มยาลันพี่ตัวมีอาลงกูทุกเวทีจุดมาเรื่องเช่นอาจีโรบงเอาอย่างนี้